အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမလေးခိုင်စင်စင်တင်းရဲ့စတင်မာလာအတွက်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်ခါ channel ကို subscribe မနေရဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါဦးခင်ဗျာအားလုံးတော့ချစ်မေးစွေချစ်ပန်းပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်ခါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲကုသလပြီးတော့ဆရာမလေးခိုင်စွေတင်ရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားစင်အားပေးသွားကြပါဦးခင်ဗျာမင်းမေတ္တာတည်းရဲ့အလုတ်ကံကိုစတင်ဟောပြောပေးမှာဖြစ်ပါတယ်ရှင်တနင်္ဂနွေသားသမီးတွေရဲ့အလုတ်ကင်ပေါ့နော်၃ရက်နေရနေ၉ရက်နေအချိန်အလုတ်တွေလုတ်တဲ့အခါမှာအမြဲတမ်းပြိုင်ဆိုင်မှုလေးတွေရှင်းပြိုင်မှုလေးတွေတွေ့ရတယ်ပေါ့နော်အဲ့တော့ဒီလိုရှင်းပြိုင်မှုတွေတွေ့ရခဲ့တယ်ဆိုရင်တော့မိမိဘက်ကနေပြီးတော့မှအမြဲတမ်းတက်ကြွပြီးတော့အမြဲတမ်းဖြတ်ဖြတ်နဲ့နဲ့နေပို့ပြီးတော့ကြိုးစားပြီးလုတ်ကင်သွားမယ်ဆိုရင်အလုတ်တွေပတ်သက်ပြီးတော့ကံကောင်းနေမှာပဲဖြစ်ပါတယ်ဒါအပြင်အယောင်းဝင်လုတ်ကင်တဲ့တနင်္ဂနွေသားသမီးတွေချစ်မိတ်ဆွေတွေဆိုရင်ယောင်းဝင်နဲ့ပတ်သက်ပြီးတော့အယောင်းဝင်တွေပါနေတာငြိမ်းချမ်းတာမျိုးတွေလည်းဖြစ်တတ်ပါလေ။ဒါကြောင့်ပို့ပြီးတော့မှအမြဲတမ်းရုပ်ပတ်တရေစင်မင်း။နောက်ပြီးတော့အမြဲချက်တည်းရရှိအောင်ပေါ့နော်။ဆိုင်အရှိလေးမှအမြဲတမ်းတန်ရှိရည်များများလုပ်ပေးမင်း။နောက်ပြီးတော့ရေလေးတွေဖြန်းပေးမင်း။နောက်ပြီးပရိတ်ရေလေးတွေဖြန်းတာ။နောက်ပြီးတော့ဖုန်းဖုန်းလေးဒီရုပ်ပတ်ထားတဲ့ပထမ်းရေတွေဖြန်းတာဒါမျိုးလေးတွေပြုလုပ်ပေးခြင်းလည်းပဲရောင်းဝယ်ပွင့်လန်းပါတယ်နော်။ဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာဥစ္စာပစ္စည်းတွေဟာမိမိထွေတာထားတာလေးတွေမိမိစုဆောင်းထားတာလေးတွေဒါလေးတွေဟာအကြောင်းတစ်ခုမဟုတ်တစ်ခုကြောင့်ထွက်သွားတာကုန်သွားတာအဲ့ဒါဒီကြောင့်ဝတ်တက်ပါတယ်နော်ဒါလေးတော့ဘယ်လိုဆိုင်စီခြင်းလဲမိတ်ဆွေကံကိုကြည့်တဲ့အခါမှာမိတ်ဆွေအပေါင်းအသင်းတွေရဲ့အကူအညီတွေမိတ်ဆွေတွေရဲ့အထောက်ပံ့ကောင်းတွေညာစွာရရှိစီမိလို့လည်းတွေ့ရပါတယ်ရှင်အိမ်နဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအိမ်ရအကြီးကြီးတွေအတွက်ပူပန်ရတာအိမ်ရအကြီးကြီးတွေအတွက်နောက်ဆန်တင်ရတာပြီးတော့တချို့အင်ကိုအကျိုးဆောင်လုပ်ကံနေတဲ့တနင်္ဂနွေသားသမီးချင်းမိတ်ဆွေတွေဆိုရင်လည်းပဲဒီအချိန်မှာအကျိုးမြတ်များစွာရရှိစေမယ်သို့တော်လည်းပဲအတိုက်အခံလေးတွေအပြိုင်အဆိုင်လေးတွေကြားနေပြီးတော့မှကိုကရရှိသွားတာမျိုးလေးလေးကြုံရတတ်ပါလေ။အောက်လင်ငယ်သားတွေနဲ့ပတ်သက်ရင်အမြင်စိတ်ညံ့ရတတ်တယ်။အောက်လင်ငယ်သားနဲ့ပတ်သက်ရင်စိတ်တွေရှုပ်ထွေးရတတ်တယ်။အောက်လင်ငယ်သားရဲ့အလုပ်ကိစ္စ၊ကိုယ်ကိုယ်တာကိစ္စဒီလိုမျိုးကိစ္စတွေပေါ့နော်အဲ့လိုမျိုးတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ဆန်လေးနေကျွမ်းတက်ပါလေရန်အနီးလုံးဝမရှိပါဘူးရှင်ရန်အနီးမရှိတဲ့အပြင်လူချစ်လူခင်ပေါ်ဒီမှာလည်းဖြစ်ပါလေနောက်ချစ်သူခင်သူတွေပေါ်လာပြီးတော့ကိုကြီးမဲ့မိတ်ဆွေကိုကြီးမဲ့အပေါင်းအသင်းတွေပေါ်ပြလာပြီးတွေ့ရပါလေအခြေအနေနဲ့ပတ်သက်ရင်တော့ငြိမ်နေပါလိမ့်မယ်အဲ့တော့မိမိချစ်သူနဲ့မိမိလေးကဘာကူမှပြဿနာမရှိပဲနေအေးအေးချမ်းချမ်းလေးနဲ့အစီအပြေမေးဂျင်နာမေးယူရမေးဖိမမေးဒါမျိုးလေးတွေ့ရတယ်။နောက်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာဇနီးမောင်နှံအတူတူစိတ်တူကိုတူတက်တက်ကြွကြွနဲ့အလူအတန်းလေးတွေများစွာပြုလုပ်ကြတာလေးတွေပဲတွေ့ရပါလိမ့်။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့စိုးချုံမတွေ့ရအောင်ရှင်။အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့စိုးချုံမရှိဘူး။အရင်အရင်တုန်းကကျမ်းမာရေးညံ့နေတယ်စုခဲ့ရင်တော့ဒီတစ်ပတ်ချင်းမှာဆရာကောင်းတပါးတော်တွေနဲ့တွေ့ပြီးစိတ်ကူတာမှုအောင်မြင်စီမေးအနာနဲ့စီးနဲ့တွေ့ပြီးတော့ပျောက်ကင်းသွားပြီလို့လည်းတွေ့ရပါလိမ့်။အေးချမ်းမှုငင်းချမ်းမှုကြည့်လိုက်တဲ့အခါမှာမိမိစီကိုရောက်ရှိလာတဲ့အရာတွေကမအေးချမ်းမဲနဲ့စူပူမှုတွေပြဿနာလေးတွေဒါမျိုးလေးရောက်ရှိလာတတ်တယ်။အဲ့တော့အနာတွေကိုမိမိကကောင်းနေကိုထိတ်မိဆိုရင်တော့ကိုရှိဆက်ပြီးလုံးဝမဲ့အလုပ်တွေမှာစိတ်နှောက်ယှက်တွေတစ်ခုပြီးတစ်ခုကြုံရတတ်တယ်။အဲ့တော့ဝင်လာတဲ့ပြဿနာမျိုးစုံကိုကောင်းနေမထိတ်ထားဘူး။ကိုလုံးဝမဲ့အရာလေးတွေကိုရှေ့သူ့ဆိုပြီးအာယုံစုဆိုင်ပြီးလုပ်ကြည့်သွားမယ်ဆိုရင်ရရအစီပြေသွားမီအောင်မြင်သွားမီဒီလိုလေးတွေ့ရပါလေ။ကဲနဲ့ပတ်သက်ပြီးတော့ជីတူကန်ဆန်းခြင်းနဲ့ချင်းမိတ်ဆွေတွေသုံးတလုံးကိုជីတူကန်ဆန်းလို့ရပါလေ။ជីကန်လေးကောင်းနေမှာပဲဖြစ်ပါလေ။လက်လာဘက်ကနေလည်းပေါများပြီးပွင့်လန်းလာမယ်လို့လည်းတွေ့ရပါလေ။ဝေးကြီးနဲ့ပတ်သက်ပြီးတော့ရဆင်ရရှိတဲ့ပတ်စံလေးဝင်လာပါလိမ့်မယ်။ကိုကနေအပူတပြင်းနဲ့ပေးဆင်ရရှိနေတယ်ဆိုရင်လည်းပဲပေးဖို့အတွက်အစဉ်သင့်ဝေးကြီးလက်ရွှေနေမယ်လို့လည်းတွေ့ရပါလေ။အလုံးစုံပူပန်စရာကိုကြည့်လိုက်တဲ့အခါမှာထွေထွေထူးထူးရေလို့ပူပန်စရာမရှိပဲမိမိစိတ်ကလည်းပဲစိတ်တော်လေးကိုပါနေပြီမိမိလုပ်ချင်တဲ့အရာမှလည်းပဲဒီဇိုင်းမဲ့မဲ့လုပ်ဖြစ်မယ်အလုတ်ကင်နဲ့ပတ်သက်ပြီးတော့လည်းပဲခြေပေါ်ကြောကြားအောင်မြင်မယ်လို့တွေးရပါတယ်ရှင်တနည်းဝေသားသမီးချစ်မိတ်ဆွေကိုဆရာမကရည်ရည်ရည်လေးပြီးချင်ပါလေတနည်းဝေသားသမီးချစ်မိတ်ဆွေတွေကနေ့စဉ်မြေတားတုပ်လေးကိုပုံမှန်ရွက်ဖက်ပူဇော်သွားခြင်းဖြစ်ခုမှရှိနေတဲ့အခက်အခဲလေးတွေ
ကိုမရှိနေတဲ့နှောင်းလေးစီတဲ့အရာလေးတွေအားလုံးပြည့်စုံသွားမှာဖြစ်ပါလိမ့်ရှင်။တင်းလာသားသမီးချင်းမိတ်ဆွေတွေအတွက်ကိုပြောပြမှာဖြစ်ပါလိမ့်။တင်းလာသားသမီးချင်းမိတ်ဆွေအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အင်မတန်စိတ်ညစ်ရမယ်၊ခေါင်းရှုပ်ထွေးရမယ်၊ပူပန်ရမယ်၊စိတ်တော့ကလေးများရမယ်။အဲ့ဒီအတွက်ကြောင့်ကိုလုံးဝမဲ့အလုတ်ကလေးတွေမှာဘေးအရာကိုမှလေလွတ်လွတ်စပ်စပ်မလုပ်ပါနဲ့။ကိုယ်စိတ်တည်းကဒါကိုအစီအပြေမင်းလူမှန်းထားတဲ့အရာလေးရွေချက်ကလေးတွေဝဲချော်သွားတဲ့ပြီ။ဒါကြောင့်မို့လို့ကိုကမှန်းထားတာကတော့ကိုရရှိစေတာကအကျိုးတွေနည်းတော့တာမျိုးတွေဖြစ်တတ်ပါလေ။ဒါကြောင့်မို့လို့အလုပ်နဲ့ပတ်သက်ပြီးဆိုရင်ဗာလီပဲဖြစ်ဖြစ်ကိုလုံးဝမဲ့အရာလေးတွေမှာလက်လွတ်စပေးမလုပ်ပါနဲ့။ကိုလုပ်ချင်တဲ့အရာလေးကိုလည်းပဲစီကံကြကြနဲ့စနစ်တကျနဲ့လုပ်ကင်သွားမယ်ဆိုရင်အလုပ်ကင်ကြီးအဆင်ပြေစေမှာပဲဖြစ်ပါလေ။ပုစာပစ္စည်းတန်ဖိုးကြီးပစ္စည်းတွေထွက်တတ်ပါလေ။အဲ့တော့ထွက်တတ်တယ်ဆိုရင်အကြောင်းတရားမှာအလူလူနေရင်းကိုကုံသွားတာမျိုးဖြစ်တတ်တယ်။ဒါကြောင့်ဘယ်လိုဆိုင်တော့အဲ့တော့ကိုကဒါလေးကိုကျွန်မကသတိပေးလိုက်တဲ့အခါမှာကိုကိုနိုင်ကလည်းသတိရှိသွားတယ်ဆိုရင်ကုံမဲ့အညာလေးတွေမကုံမဲ့နေကြနေမှာပေါ့နော်။ဒါကြောင့်ဒါလေးသတိထားစေချင်တယ်။မိတ်ဆွေကံအပေါင်းသင်းကံကိုကြည့်လိုက်တဲ့အခါမှာမိတ်ဆွေအပေါင်းသင်းတွေကကုညီမင်းသို့တော့သူတို့ကိုနိုင်တယ်မင်းမအားလက်တာကိုယ့်အပေါ်မှာအပြည့်အဝမကူညီပေးနိုင်တာဒါမျိုးလေးကြုံရတဲ့တယ်။အဲ့လိုအခြေအနေမျိုးရောက်ပြီဆိုရင်တင်းနှင်းလာသားသမီးချင်းမိတ်ဆွေရင်းနှဲမှာမခံစားပါနဲ့။သူအလိုလိုနေရင်အလုံးစုံအဆင်ပြေသွားမှာပါ။နောက်ပိုင်းကတော့အဆင်ပြေမယ်။အရှိပိုင်းမှာကိုယ်တည်းစိတ်မောရတာပေါ့နော်။စိတ်ပင်ပန်းစရာလေးတွေစိတ်မောစရာလေးတွေကျင်းဝတတ်ပါလေ။အင်းအကျူးဆောင်တို့၊ရေအကျူးဆောင်တို့အဲ့လိုလုတ်ကင်လေးချင်းမိတ်ဆွေတွေဆိုရင်အလုတ်ကင်လေးပတ်သက်ပြီးတော့အပြိုင်ဆိုင်အတိုက်ခံလေးအများကြီးရတယ်ပေါ့နော်။အဲ့တော့အဲ့လိုအပြိုင်ဆိုင်အတိုက်ခံလေးတွေများတာကဟိုပြဿနာမရှိဘူး။ရံများသွားမှာပဲဆိုရင်ပေါ့နော်။အဲ့တော့ပြဿနာတက်သွားပြီးရံများသွားပြီးဆိုရင်အမှုအခင်းဖြစ်တတ်ပါလေ။ဒါကြောင့်ဒါလေးကိုတော့ဂရုစိုက်စေချင်တယ်နော်။အောက်လည်းငယ်သားတွေရဲ့အကူအညီကောင်းကြီးတွေရရှိစေပါမယ်ဖြစ်ပါလေ။ဒါအပြင်ရံဝေးမှာရှိနေတဲ့ကိုချင်းရတဲ့သူတွေအောက်လည်းငယ်သားပဲဖြစ်ဖြစ်ကိုချင်းရတဲ့သူတွေဘယ်သူတွေပဲဖြစ်ဖြစ်ကိုအကူအညီပေးတာထောက်ပံ့ပေးတာပံ့ပိုးပေးတာဒါမျိုးလေးလည်းရရှိစေပါမယ်ဖြစ်ပါလေ။ရံအနေနဲ့အနောက်ရှက်လေးတွေရှိနေပါလေ။ဒါကြောင့်ဂရုစိုက်ပါနော်။အဲ့တော့မိမိကိုစိတ်အောင်ရက်ပေးလာပြီဆိုရင်အဓိကတော့မိမိကိုယ်တိုင်စတနာတွေကောင်းနေဖို့လိုတာပေါ့နော်။ဒါကြောင့်ဘာသာရေးလေးလေးပို့ပြီးတော့လုပ်ကြပါ။အမြင့်ပုံမှန်လုပ်နေတယ်ဆိုရင်တော့မှပဲအရင်တွေကချက်ကိုပို့ပြီးတော့မှဘာသာရေးလုပ်ကြပါ။ဘေးသွားသွားဘေးလာလာနှုတ်ကနေပြီးတော့မှကိုအားနေတယ်ဆိုရင်ရုပ်ဖက်တရေစေးနေတာ။ဟိုတရားစာတွေကိုရုပ်ဖက်ပူဆောင်းနေတာအာကုန်ဆောင်နေတာ။ဒါမျိုးလေးလုပ်ကြနေဆိုရင်လည်းအနေနဲ့တင်းပါတယ်နော်။အခြေအနေပတ်သက်ရင်တော့စိတ်တည်ရင်မိုးကျက်နေရမယ်။ကိုဖြစ်ကျင်တယ်လို့ဖြစ်မလာတဲ့အတွက်ကြောင့်ဝန်ချက်တာပေါ့နော်။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့ဘာမဟုတ်တဲ့ကိစ္စလေးကိုအကြောင်းပြုပြီးတော့မှမကြာခဏဆိုသလိုရံများတာ၊စကားများတာဒါမျိုးလေးကြုံရတတ်ပါလေ။ကျမကြီးနဲ့ပတ်သက်ပြီးတော့ဆူချိုးမရှိဘူး။ဒါပေမဲ့အရင်စိတ်တို့ရင်အရင်ဒေါသထွက်ရင်သွေးတူးတတ်ပါလေ။ဒါလေးကိုတော့ပြန်စိုက်ပါနော်။အေးချမ်းချမ်းညီညီချမ်းချမ်းဒီမိမိစီကိုရောက်ရှိလာမှာပါ။အဲ့တော့ပထမဦးပိုင်းမှာတော့ကိုမ၃ရက်နေရနေပြီးတော့၅ရက်နေအထိကတော့ကိုမခက်ခဲနေခက်ခဲနေနေပြီဒါပေမဲ့၆ရက်ကနေ၉ရက်နေအထိကတော့ကို့အတွက်အဆင်ပြေနေမယ်နော်ဒါကြောင့်မို့လို့အခက်ခဲလေးတွေပြင်းနေတော့ပါလိမ့်မယ်ထီတူကန်ဆန်းခြင်းနေတနေ့မှာသာသမီချင်းမိတ်ဆွေတွေ၆တလုံးကိုအပိုင်ကန်ပြီးတော့ထီတူကန်ဆန်းမှာထီကန်ကောင်းနေမှာပဲဖြစ်ပါလိမ့်လက်လာပကတွေရှင်လန်းလာပြီသို့တော့ဝင်လာတဲ့လက်လာပကကလက်ထဲမှာမမြဲနေဘူးအဲ့တော့အထွက်တွေများနေပြီဒီတော့ကိုကမြေးသွားအောင်ကိုလက်ထောင်မှာမထားဘဲနေလုံချုံစိတ်ချရတဲ့နေရာလေးမှာထားနေဆိုရင်အဆင်ပြေတယ်နော်အားလုံးနဲ့ပတ်သက်ပြီးတော့ဟိုပူပန်စရာကိုကြည့်လိုက်တဲ့အခါမှာဘာဘဝထွေထွေတူတူရဲ့လို့ပူပန်စရာမတွေ့ရပါဘူးအဲ့တော့မိမိစိတ်ကလေးပဲအရာအားလုံးကိုဒါဖြစ်ချိန်တန်လို့ဖြစ်တယ်လုံဝမဲ့အချိန်မို့လို့လုပ်ကိုလုံဝပြီးဒီလိုမျိုးလေးဝေဖန်ပိုင်းခြားနိုင်တဲ့စိတ်ရှိတယ်ဆိုရင်တော့ကိုခက်ခဲနေတဲ့ခက်ခဲလေးတွေဟာမပြောပါလို့တဲ့ခက်ခဲလေးတွေဖြစ်သွားပါတယ်အဲ့တော့တင်းလာသားသမီးချစ်မိတ်ဆွေတွေကိုဆရာမကစီရီယာလေးပြချင်ပါလေဒီလိုဆောင်ရမယ့်ရေရာကလေခောက်ဆွေးကြော်ကိုခွေးတွေကိုအစာကျွေးပါတဲ့အဲ့တော့ခွေးတွေကိုခောက်ဆွေးကြော်ကျွေးခြင်းဖြင့်ပိတ်ဆို့နေတဲ့အရာမှန်သမျှပွင့်လန်းတော့ပါလိမ့်မယ်ရှင်အင်္ဂါသားသမီးချင်းမိတ်ဆွေတွေအတွက်ဟောပြောပေးပါမယ်ဖြစ်ပါလိမ့်ရှင်အင်္ဂါသားသမီးတွေရဲ့အလုတ်ကံကိုကြည့်လိုက်တဲ့အခါမှာလမ်းပြောင်းနေတတ်ပါလေတချို့ဆိုရင်အလုတ်လိုချင်နေတာပေါ့နော်အလုတ်ရချင်နေတယ်ဒါပေမဲ့မညာသေးပဲနဲ့ကြံ့ကြံ့နေတာမျိုးဖြစ်တတ်ပါလေအဲ့တော့ဒီတစ်ပတ်ကိုဆရာမကြည့်လိုက်တော့လေပဲအလုတ်နဲ့ပတ်သက်ပြီးတော့ဟိုအလုတ်မညာသေးတဲ့သူကလည်းခက်ခဲနေပြီအလုတ်လုံနေတဲ့သူကလည်းပဲအလုတ်မှာအဆင်မပြေမှုတွေတစ်ခုပြီးတစ်ခုဆိုတော့စက်တိုက်ကျင်သွားတတ်တယ်ပေါ့နော်ဒါကြောင့်မို့လို့တည်တည်ချာချာအလုတ်နဲ့ပတ်သက်ပြီးတော့ဂိမ်းဆိုင်ဆောင်လုပ်ကြမှာဥစားပစ္စည်းနဲ့ပတ်သက်ပြီးထွက်တတ်ပါလေမိမိရှိနေတဲ့စူးစောင်းထားတဲ့အရာလေးတွေထုတ်သုံးထားတတ်တယ်ဒါမျိုးလေးလည်းတွေ့ရတာပေါ့နော်
မိတ်ဆွေကမိမိကိုနှောင်ချောတားနေတူတာမျိုးလေးခံရတဲ့တည်းဒါကြောင့်အင်္ဂါသားသမီးချင်းမိတ်ဆွေတွေအနေနဲ့ဘသူကမှမယုံစေချင်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့မိမိကနေပြီးတော့တခုခုကိုယုံကြည်လိုက်ပြီဆိုရင်ယုံကြည်တဲ့လူကကိုယ့်ကိုတစ္ဆာဖောက်သွားတယ်မျိုးကြုံရတဲ့တည်းဒါကြောင့်ဒါလေးကိုတော့ပြုစိုက်ပါနော်အကြီးကြီးရအကူကြီးကောင်းရရှိပါလိမ့်မယ်။နောက်မိမိအနေနဲ့တချို့ကကြတော့လေ။တချို့အင်္ဂါသားသမီးချင်းမိတ်ဆွေတွေကကြတော့အလုတ်လုတ်နေတဲ့တန်လန်နဲ့လုတ်ပေါ်ကင်ဘက်နဲ့ကိုယ်ကစကားများတာပေါ့နော်ပြဿနာတက်တာပေါ့။အဲ့ဒါကိုအကြီးကြီးကမိမိဘက်ကိုမျက်နှာသာမပေးဘဲနဲ့အကြီးဘက်ကတပတ်လိုဦးစားပေးလိုက်တာကိုကခံစားသွားရတာမျိုးပေါ့နော်။ကိုမှန်နေပေမဲ့လေပဲကို့မှာအပြုံးခံရမယ့်အစုခံရမယ့်ဟိုဒါမျိုးလေးကြုံရတတ်တယ်ပေါ့နော်။အဲ့တော့အင်္ဂါအကြီးကြီးတွေကတော့မိမိကိုအကူကြီးကောင်းပေးပါလိမ့်မယ်။ပန်းမှုမှုကောင်းတွေပြီးပါလိမ့်မယ်စိတ်ခွန်အားတွေပေးလာပါလိမ့်မယ်အောက်လည်းငယ်သားနဲ့ပတ်သက်ရင်စိတ်ညစ်ရမယ်စိတ်ရှုပ်ထွေးရမယ်တာဝန်ယူမှုတွေလည်းပဲကိုယ်ကလုပ်ပေးရတဲ့တယ်အဲ့တော့အောက်လည်းငယ်သားတွေကိုဘာပဲဖြစ်ဖြစ်ကိုယ်တာဝန်ယူပေးလိုက်ရတယ်ခေါင်းခံပေးလိုက်ရတယ်အဲ့တော့အောက်လည်းငယ်သားတွေကမတိတက်လို့တစုံတရာကိုယ်အကန့်တွေပြောလာတဲ့အခါမှာကိုယ်ကခံစားသွားရမယ်အဲ့ဒါလေးလေးကြုံရတာပေါ့နော်ကျန်အနေနဲ့ဆူဆူဝါးရတော့မရှိပါဘူး။ဒါပေမဲ့မိမိအပေါ်မှာအမြင်မကြည့်နေတာ၊မိမိအပေါ်မှာမလူနေတာ၊မိမိကိုအပြစ်မြင်နေတာဒါလေးတော့ရှိတယ်နော်။ဒါကြောင့်အင်္ဂါသားသမီးချင်းမိတ်ဆွေတွေပြောတာဆိုတာဒေတာဒိတာလေးတွေကိုဂရုစိုက်စီကြပါလေ။အချင်းကြီးနဲ့ပတ်သက်ပြီးတော့လှည့်ပြားတာ၊လိမ်လည်တာမျိုးလေးခံရတဲ့တည်း။ဒါကြောင့်ဂရုစိုက်နော်။အင်္ဂါကြီးနဲ့ပတ်သက်ရင်နော်အလုပ်တွေအဆင်မပြေမှုကြောင့်အင်္ဂါကြီးပါကြက်ကြက်ဆိုတို့စကားများရမယ်။ဘာမှုတွေကိစ္စလေးနဲ့လည်းနားလည်မှုတွေလွဲနေကြမယ်။အဲ့လိုလေးတွေ့ရတယ်နော်။ကျမကြီးနဲ့ပတ်သက်ရင်ယူဆိုင်ပြီးပါ။အဓိကတော့ဓူးတွေကြိုက်တာ၊ဓူးတွေနာတာ။ဒါမျိုးလေးကျင်သွားတတ်ပါလိမ့်။အေးချမ်းမှုငြိမ်းချမ်းမှုကတော့မရှိသေးဘူး။ဘာဖြစ်လို့လဲဆိုတော့ကိုကအမြဲတမ်းအတိုက်ခံဖြစ်ပြီးဆိုရင်အကြီးကြီးနေပဲပေါ့နော်။အဲ့တော့အင်းရလူတော့မဟုတ်ဘူး။အပြင်မှာရှိနေတဲ့အကြီးကြီးတွေနဲ့အမြဲအတိုက်ခံဖြစ်ပြီးအမေပြောရမေးဆိုရမေးအဲ့လိုလေးတွေ့နေရတော့မအေးချမ်းသေးဘူးပေါ့နော်ဒါမျိုးလေးတော့ရှိပါလိမ့်ဒီတို့ကန်စမ်းမေးဆိုရင်ဒီကန်ကောင်းနေပါလေအဲ့တော့အင်္ဂါသားသမီးချင်းမေးဆိုရင်ငါးတလုံးကိုအပိုင်ကန်ပြီးတော့ဒီတို့ကန်စမ်းမှာဒီကန်ကောင်းနေမှာပဲဖြစ်ပါလိမ့်တက်လာပါလေတော့ရှင်လန်းလာပါမေးဝင်လန်းလာပါမေးဒါပေမဲ့မိမိမတုံးလိုက်ရဘဲနဲ့သူများအတွက်ဖြည့်ပေးလိုက်ရတာဒါတော့အိမ်အတွက်လည်းဖြစ်ကောင်းဖြစ်မယ်ပေါ့နော်အဲ့တော့အိမ်အတွက်လည်းဖြည့်ပေးရတာမျိုးလည်းဖြစ်ကောင်းဖြစ်ပါလိမ့်မယ်ပူပန်စရာတွေကြည့်လိုက်တဲ့အခါကျတော့လင်းစုံပြီးရဖက်ကိစ္စတွေပူပန်တတ်တယ်။ဒီမှာတငယ်ချင်းတော်လည်းကောင်၊ဆွေမျိုးတွေရတော်လည်းကောင်၊အောက်လက်ငယ်သားတွေရတော်လည်းကောင်၊မိမဆိုရင်ယောက်ျားရှိတဲ့သူ၊ယောက်ျားဆိုမိမရှိတဲ့သူပေါ့နော်။အဲ့လိုလင်းစုံပြီးရဖက်ကိစ္စတွေကိုကောင်ရှုပ်နေရမယ်။ပူပန်နေရမယ်ဒီလိုလေးတွေ့ရပါလိမ့်။အင်္ဂါသားသမီးချင်းမိတ်ဆွေတွေအတွက်ကိုဆရာမရေရာကောင်းလေးပေးချင်ပါရဲ့ရှင်။အင်္ဂါသားသမီးချင်းမိတ်ဆွေမိမိရဲ့အေးရှိမှတပြေးပြေးလေးကိုစိုက်ပြီးတော့အမြဲတမ်းရွှေငွေလေးလာမှုချင်းဖြင့်ကိုယ်မှာတပတ်တာခက်ခဲနေတဲ့အခက်ခဲတွေအလုံးစုံပြည့်စုံသွားပြီးအောင်မြင်သွားပြီလို့တွေ့ရပါတယ်ရှင်။ဒီဘုဒ္ဓဘုရားသခင်ရှင်ရဲ့အလုတ်ကံကိုစတင်ဟောပြောပြပါမယ်ဖြစ်ပါတယ်။ဘုဒ္ဓဘုရားသခင်ရှင်ရဲ့အလုတ်နဲ့ပတ်သက်ပြီးတော့ဒီအချိန်မှာမိမိအနေနဲ့ကိုလုံးဝရတဲ့အခါမျိုးတွေမှာတခုခုဆိုရင်လေပြောရဆိုရခက်တဲ့ကိစ္စတွေပေါ်လာတတ်တာပေါ့နော်။အဲ့တော့ပြောရဆိုရခက်တဲ့ကိစ္စဆိုလို့ရှိရင်ကိုကစိတ်ညစ်သွားပြီးမပြောချင်ပါဘူး။ဒါပေမဲ့မပြောမဖြစ်ပြောဖို့ပြောရမေးဆိုတဲ့ကိစ္စရဲ့ဒီပေါ်လာပြီဆိုရင်လည်းပဲအတင်းငယ်စိတ်ကလေးရှိလိုက်တယ်ဆိုရင်အဆန်းဆန်းရအဆင်ပြေတယ်နော်။ဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးတော့ထွက်ထားတာတွေပြန်ဝင်လာလို့ရှိပါလေ။နောက်ပြီးတော့အရင်အရင်ထွက်ထားတာမရှိဘူးဆိုရင်လည်းပဲနောက်ထပ်အစ်တွေထပ်ပြီးတော့ဝင်လာမေးလို့ပြီးရပါမယ်နော်။မိတ်ဆွေကံအကြီးကြီးကံအရင်ကောင်းပါလေ။မိတ်ဆွေရဲ့အကြီးကြီးရဲ့အကူအညီထောက်ပံ့ကောင်းတွေကိုများစွာရရှိစေမေးလို့လည်းပြီးရပါလေ။အိမ်နဲ့ပတ်သက်ပြီးတော့ကောင်းသောပြောင်းလဲခြင်းတွေကြုံရပါမယ်။အိမ်နဲ့ပတ်သက်ပြီးတော့ပြောင်းလဲခြင်းတွေကမှကောင်းသောပြောင်းလဲခြင်းဆိုတဲ့အပြင်ဓမိတ်ကောင်းတာလေးတွေတွေ့ရတယ်ပေါ့နော်။အောက်လက်ငယ်သားနဲ့ပတ်သက်ရင်တော့နေငယ်စင်းရင်းစရာစိတ်ရှုပ်စရာလေးရှိတယ်။အောက်လက်ငယ်သားဒုက္ခပြီးလို့မဟုတ်ဘူးနော်။အောက်လက်ငယ်သားကိုကိုယ်ကနေပြီးမပန်ပိုးပေးနိုင်လို့အနေငယ်ကိုယ်မှာစိတ်မိုးချက်နေရတာစိတ်ရှုပ်နေရတာဒါလေးကြုံရတတ်ပါလိမ့်။ရန်တိုက်ကဲနောက်ရှက်တော့ရှိတယ်။ဒါပေမဲ့လေဘယ်တော့ပဲရန်တိုက်ကဲရှိရှိမိမိကအောင်မြင်သွားမယ်လို့ဆိုတဲ့ဓမိတ်လေးတွေ့ရပါလိမ့်။အချီးအင်းနဲ့ပတ်သက်ရင်တော့လမ်းပြောက်ပြပါလေ။အချီးအင်းနဲ့ပတ်သက်ပြီးတော့စိတ်ရှုပ်စရာလေးကြုံရတတ်ပါလေ။အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာအိမ်တော်ကြီးမှာတကြက်ချက်ဆိုတဲ့စကားများစရာလေးကြုံရတတ်ပါလေ။ကျမကြီးယူစိတ်ပါ။ကျမကြီးညံ့တတ်ပါလေ။ကျမကြီးကညံ့ပြီဆိုရင်အဓိကအသက်ရှင်မဝတာမိုးချက်တာပေါ့နော်။အဲ့ဒါမျိုးလေးကြုံရတတ်ပြီးနှလုံးအားနေတာသတိထားပါ။အေးချမ်းမှုညင်းချမ်းမှုရောက်ရှိလာပါလိမ့်မယ်။မိမိစီကိုအတိတ်ကောင်းနမိတ်ကောင်းတွေဝင်ဝေကောင်းစီတဲ့နမိတ်ကောင်းတွေရရှိပိုင်ဆိုင်စီပါပဲဖြစ်ပါလေ။
ကံနဲ့ပတ်သက်ပြီးတော့အထူးကောင်းပြီပါတယ်။နှစ်တလုံးကိုအပိုင်းကိုင်းပြီးတော့ချီထူးကန်ဆန်းမယ်ဆိုရင်ဒီကံကောင်းပြီပါပဲဖြစ်ပါတယ်။လက်လာပါတယ်။အင်မတန်မှပွန်လန်းလာမယ်၊ရှင်လန်းလာမယ်လို့လည်းတွေ့ရပါတယ်။ပူပန်ဆရာဆိုလို့ထွေထွေထူးထူးကိုမရှိရ။အဲ့တော့ပူပန်ဆရာလည်းမရှိဘဲနဲ့ဘာလေးပဲဖြစ်ဖြစ်မိမိစိတ်ထဲမှာစိတ်တန်းကျစိတ်ချမ်းသာသလိုပုံပေါ်ဖန်တီးွေရရှိစေပေးလို့တွေ့ရပါတယ်ရှင်။ဘုံတော်တောင်းတမိတွေကံကောင်းပြီပါတယ်ဒီဘက်မှာ။ဘုံတော်တောင်းတမိချစ်မိစေတဲ့အတွက်ပေါ်ရကအထောက်ပံ့ရရှိစေရည်ရည်လေးပေးချင်ပါသေး။ဘုရုံတော်သမီးတွေမိမိရဲ့မွေးနံ့ကြောင့်ပါ။ချီးမြှင့်ကားနဲ့ဒီကန်းချင်းဖြင့်ဥမာခက်ခဲနေတဲ့ခက်ခဲလေးတွေပြင်းထန်သွားမယ်လို့လည်းတွေ့ရပါလိမ့်ရှင်။ဘုရုံတော်သမီးချစ်မိစေကဟောပြောပြပါမယ်။ဇာတာဘီတော်သမီးချစ်မိစေအလုံးနဲ့ပတ်သက်ပြီးတော့အတိုက်ခံလေးရှိတယ်နော်။အလုံးမှာအန္တရာယ်လေးတွေရှိပါလိမ့်။ဒီမဆိုင်ပါ။ဘာပဲလုပ်လို့သတိလေးနဲ့လုပ်စီချင်ပါလိမ့်။အဲဒီချင်ပါလိမ့်နော်။ဥစားပစ္စည်းနဲ့ပတ်သက်ပြီးတော့ဖတ်တတ်တယ်ဖတ်တတ်တယ်ဆိုတာကတစ်ခုခုကိုရရှိပိုင်ဆိုင်မှာမို့လို့ဖတ်တာမျိုးလေးကျွန်မတက်တယ်မိတ်ဆွေနဲ့ပတ်သက်ရင်တော့စိတ်မိုးကျစရာကိစ္စရက်တွေကိုကအကူအညီပေးရတာမိတ်ဆွေစီအကူအညီရတာပေါ့နော်မိမိကမိတ်ဆွေကိုအကူအညီပေးရတာဒါပေမဲ့ဘယ်နောက်ပဲအကူအညီပေးပေးမိမိအပေါ်မှာအကောင့်ထင်မှတ်မ်းရတာဒါမျိုးလေးကျွန်မတက်ပါလေအိမ်ကိုအချောင်းပြပြီးတော့မှပစုံတရားပြဿနာပေါ်တတ်ပါလေအဲ့ဒါလေးကိုဒီဆက်စီတင်တယ်နော်အောက်လက်နေသားနဲ့ပတ်သက်ရင်ကံကောင်းပါလေ။အောက်လက်နေသားရဲ့အခုကြီးမပြောင်းလဲထားတဲ့ထောက်ပံ့ကောင်းလေးတွေကိုရရှိစေပါလေဖြစ်ပါလေ။ရန်အန်ဒီရင်လုံးဝမတွေ့ရပါဘူးရှင်။စိုးဝါးတဲ့ရန်အန်ဒီရင်ကိုမတွေ့ရပါဘူး။ဒါပေမဲ့ပြိုင်တာဆိုင်တာတိုက်ခိုက်တာဒါမျိုးလေးတော့ရှိနေတယ်နော်။ကျမကြီးနဲ့ပတ်သက်ရင်တော့ဘေးစိုက်ပါ။ကျမကြီးကအာယုချိုးတွေအင်တန်အားနေနေတာ။ဒီလက်တွေကိုက်ခဲနေတာနာကျင်နေတာဒါမျိုးလေးကံစားတတ်ပါလေ။အေးချမ်းမှုညည်းချမ်းမှုတွေရောက်ရှိလာမှာပဲဖြစ်ပါလေ။အမျိုးသမီးတစ်ယောက်ရဲ့အကူအညီထောက်ပံ့ကောင်းလေးရဖို့တွေ့ရပါလေ။ကံနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာခြေထိုးကန်ဆန်းနေဆိုရင်ခြေမိတ်ဆွေတွေလေးတလုံးကိုအပိုင်းကိုင်ပြီးတော့ခြေထိုးကန်ဆန်းစီခြင်းတွေခြေကန်ကောင်းပြီပါပဲဖြစ်ပါလေ။လက်လာပကတွေပေါများပြီ၊လက်လာပကတွေရှင်လန်းလာပါမယ်။မိမိလောက်ကြတဲ့အကျိုးမြတ်တွေရရှိစေမယ်လို့တွေ့ရတာပေါ့နော်။နောက်ရရှိရရှိသောငွေကြီးများလက်ဝယ်သူတစ်ချက်မချင်းအမြင်ဆုံးပြန်လည်ရရှိစေပါမယ်ဖြစ်ပါလေ။ပူပန်စရာရင်တို့သူတွေတို့မတွေ့ရပါဘူးမေတော်စောင်းလျှောက်တကယ်သူအမြင်နဲ့ခုပါကိုစောင်းနဲ့လည်းကောင်းသလိုခုမှအစောင်းလျှောက်ကောင်းသလိုကိုတခုခုကြံရွယ်လိုက်ပြီဆိုတာလေအမျိုးသမီးတဦးရဲ့အကူကြီးအထောက်ပံ့ပံ့ပိုးမှုကောင်းကိုရရှိပိုင်ဆိုင်စေပေးလို့လည်းတွေ့ရပါလိမ့်ရှင်ဇာတာဘီတာတိချစ်မိတ်ဆွေတွေပဲကိုဆရာမကခရီးရကောင်းလေးပြေးချင်ပါလေပြုလို့ဆောင်ရမယ့်ရည်ရည်ကတော့အင်းကဖခင်မှတောက်တော်ရီကိုကွယ်မနဲ့တကြိမ်နေကြီးတကြိမ်ညတကြိမ်အချို့ကကျတော့အလုပ်မအားဘူးပေါ့နော်အလုပ်မအားတဲ့ခါမှာမနေ့ဆော့ဆော့တကြိမ်ညဘက်တကြိမ်တောက်တော်ရေးကိုးကွက်ကိုးကွက်ထူထမ်းခြင်းဖြင့်ကိုမှခက်ခဲနေတဲ့အလုပ်စုံပြည့်စုံစေပေးလို့ပြရပါလိမ့်ရှင်။နောက်ကြတော့တမိချစ်မိတ်ဆွေတွေအတွက်အလုပ်ကံရနေစတဲ့ဟောပြောပေးမှာဖြစ်ပါလိမ့်ရှင်။နောက်ကြတော့တမိချစ်မိတ်ဆွေများအလုပ်နဲ့ပတ်သက်ပြီးတော့ကောင်းကောင်းပြောင်းလဲခြင်းတွေတွေ့ရပါလိမ့်။ပုံစံအပြောင်းရှိလဲတွေ့ရပါလိမ့်။အလုပ်ကနေရလုပ်တက်တာနေရာကောင်းရတာတင်းတန်းတက်ရတာဒါမျိုးလေးတွေကောင်းတယ်နော်။အယောင်းမနေ့ပတ်သက်ရင်လည်းရောင်းပန်းဝေပန်းတွေပွန်လန်းနေမှာဖြစ်ပါလိမ့်။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးအလိန်ခံရတဲ့ပါရူးဆိုင်ပါနော်မိတ်ဆွေကံကောင်းပါလေမိမိအနေနဲ့တချို့ကကြတော့အင်္ဂါတော့အန်ဆိုရီတောက်ချာတာတမိချင်းမိတ်ဆွေတွေထဲမှာညည်းဝဲခြင်းတာနောက်ပြီးတော့ညည်းပိုင်ဆိုင်ခြင်းတာဒါမျိုးလေးမှန်းထားတဲ့သူတွေတေချာပေါ့ရရှိစီမယ်ပိုင်ဆိုင်စီမယ်လို့တွေ့ရပါလေအိမ်နဲ့ပတ်သက်တာအိမ်ပြင်တာအိမ်ဆောက်တာအိမ်နဲ့ပတ်သက်ပြီးတော့ပြုပြင်တာမောမန်တာအရန်ကောင်းပါလေအကျိုးပေးပါလေအောက်လိုက်ရဲ့သားသမီးတွေဇီယာနေအဝေးကိုရောက်နေတဲ့သားသမီးတွေဇီယာနေငွေပို့ပေးတာထောက်ပံ့ပေးတာအကူအညီပေးတာဒါမျိုးတွေလေအဆင်ပြေပေးတွေ့ရတယ်အောင်မြင်ပေးလို့တွေ့ရပါတယ်ရန်အနေနဲ့လုံးဝမရှိပါဘူးရှင်အချီးအင်းနဲ့ပတ်သက်ရင်တော့အေးနေမယ်ငြိမ်နေမယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အလှူတန်းတွေများစွာပြုလုပ်ပြီးတော့အလုပ်ကိန်းနဲ့ပတ်သက်တဲ့လက်နာပါတွေလည်းပွန်လန်းနေမယ်လို့တွေ့ရပါတယ်ကျမကြီးနဲ့ပတ်သက်ရင်တော့ခဏခဏချူချာတတ်တာတစ်ခုပြီးတစ်ခုကိုချူချာနေတာမျိုးတွေလည်းတွေ့ရပါတယ်အေးချမ်းချင်းငြိမ်းချမ်းချင်းတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်။မိမိကမျော်လင့်တောင်းတနေတဲ့သူတွေလည်းမိမိစီကိုဆက်သွယ်လာပါလိမ့်မယ်။ကံနဲ့ပတ်သက်ပြီးတော့အင်မတန်မှကံအားကောင်းပါလေ။ချီထူးကံဆန်းမယ်ဆိုတဲ့တောက်ကြံသားသမီးချစ်မိတ်ဆွေများငါးတလုံးကိုအပိုင်းကိုင်းပြီးတော့ချီထူးကံဆန်းပါ။ဒီကံကောင်းပြီပါပဲဖြစ်ပါလေ။လက်လာပါနဲ့ပတ်သက်ပြီးတော့ပွန်လန်းလာမယ်၊ရှင်လန်းလာမယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာရေတို့ကြည့်လိုက်တဲ့အခါမှာထွေထွေထူးထူးရေတို့ပူပန်စရာလုံးဝလုံးဝမတွေ့ရပါဘူးရှင်။တောက်ကြံသားသမီးချစ်မိတ်ဆွေတွေအတွက်ကိုဆရာမရေရာကောင်းပြီးပြီးချင်ပါလေ။တောက်ကြတာတမိချစ်မိတ်ဆွေများကြီးစာခူစာစာကလေးတွေကိုအစာများများကျွေးပြီးတော့ဒါနပြုခြင်းဖြင့်မိမိခက်ခဲနေတဲ့ခက်ခဲတွေအဆင်ပြေသွားမယ်အောင်မြင်သွားမယ်လို့တွေ့ရပါလိမ့်ရှင်။ဒီတာတမိချစ်မိတ်ဆွေများအလုံးနဲ့ပတ်သက်ပြီးတော့အရာရာထောက်တောက်မယ်အလုံးနဲ့ပတ်သက်ပြီးတော့ပေါ်လွင်စေမယ်
အောင်မြင်စီမေးဆိုတဲ့နာမည်ရရှိပါတယ်။ရောင်းဝယ်တဲ့ပတ်သက်ရင်လည်းရောင်းပန်းတွေဝယ်ပန်းတွေလည်းဝင်လန်းတွေပဲလုပ်လို့ရပါတယ်ရှင်။ဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးတော့မိမိရဲ့ဥစ္စာပစ္စည်းတွေဆုံးရှုံးသွားတာမိမိရဲ့ဥစ္စာပစ္စည်းတွေမရတော့တာဒါမျိုးလေးကြောင့်တက်တဲ့မိမိအနေနဲ့တန်ဖိုးကြီးတဲ့ပစ္စည်းတွေထွက်သွားတာမျိုးလေးလည်းကြောင့်တက်တယ်။ဒါကြောင့်ဒီလိုစိတ်ပါနော်။မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်ပြီးတော့မိမိကိုခဏတားဆိုပြီးတော့မှဝေးကြီးပဲဖြစ်ဖြစ်ပစ္စည်းဥစ္စာပဲဖြစ်ဖြစ်အဲ့လိုချင်းသွားရင်းနဲ့ပြန်မရတာမျိုးလေးလေကျွမ်းတက်တယ်။ဒါကြောင့်မိတ်ဆွေပေါင်းတဲ့နဲ့ပတ်သက်ရင်လည်းချင်းချင်းပြီးတော့မှကိုယုံစည်ခြင်းလေးကိုကမဖြစ်မနေအရင်မျက်နှာနာနေတဲ့မိတ်ဆွေလေးဆိုရင်တော့ကိုပူညီနိုင်တဲ့လောက်ကလေးကိုအပြက်အူညီလိုက်ပါသူစီကလည်းဘာမှလည်းမမျှော်လင့်ပါနဲ့။ဒါဆိုရင်တော့အဆင်ပြေတယ်နော်။နောက်အကြီးကြီးကြီးရဲ့အကူအညီကောင်းလေးကိုရရှိစီမှာပဲဖြစ်ပါတယ်။နောက်ပြီးတော့အိန္ဒိယထိုင်ခင်ရွှေတာပြောင်းတာလုပ်ကင်ခြင်းနဲ့စနီသားသမီးချစ်လေးဆိုတဲ့လေအရင်ကောင်းပါလေ။ဆွေမျိုးသားချင်းညီအစ်ကိုမောင်နှမနဲ့ပတ်သက်ပြီးတော့မိမိအပေါ်မှာအထင်မြင်လွဲမှားသွားတာမျိုးတွေလည်းကျွမ်းသက်တယ်။ဒါကြောင့်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့အယူဆိုင်စီခြင်းနဲ့ကိုကိုနိုင်ကလည်းပဲဆွေမျိုးသားချင်းအပေါ်မှာအထင်မြင်လွဲမှားသွားတာဆွေမျိုးတွေကလည်းကို့အထင်မြင်လွဲမှားသွားတာဒီလိုမျိုးလေးတွေတဲပတ်သွားတာမျိုးလေးတွေကျုံ့တက်တယ်ဒါကြောင့်ဘေးမဆိုင်စေချင်တယ်နော်ဂျန်အနီရေးစစဝါမတွေ့ရပါဘူးရှင်ချစ်သူခင်သူတွေလည်းပေါ်လာပြီးလူတွေ့ရပါတယ်အခြေအနေနဲ့ပတ်သက်ပြီးတော့အီးချင်းနေမယ်ရင်းချင်းနေမယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့ဝေးကြီးတွေပွင့်လန်းလာပြီးရှင်လန်းလာပြီးအိမ်တော်ကြီးအေးချမ်းပါရစေမယ်လူတွေ့ရပါတယ်ကျမရင်းနဲ့ပတ်သက်ပြီးတော့ယုတ်တိရဲ့ဖြစ်စီတဲ့အန်ဒီရဲ့လေးတွေဘီမဆိုင်စီခြင်းနဲ့ယုတ်တိရဲ့ဆိုတာကရင်းအန်ဒီရဲ့တို့ဆက်ပစ္စည်းနဲ့ပတ်သက်တာတို့မိလန်နာတို့ပြည့်စည်ဝါယာရှော့ဖြစ်တာတို့အဲ့ဒါလေးတွေဘီမဆိုင်စီခြင်းနဲ့နော်အေးချမ်းချမ်းညီညီချမ်းချမ်းလေးတွေမိမိစီကိုရောက်ရှိလာမှာပဲဖြစ်ပါလေကောင်းသောအတိတ်နမိတ်ကောင်းလေးတွေလည်းရရှိစီမှာပဲဖြစ်ပါလေကံနဲ့ပတ်သက်ရင်တော့ကံအားလေးနေနေလေထီထိုးကန်ဆန်းခြင်းနဲ့ဆိုရင်မဖြစ်မနေထီထိုးကန်ဆန်းခြင်းနဲ့တို့ကသုံးကလုံးကိုဒီတို့ကန်ဆန်းပေးပါသို့တော်လည်းအရန်ခံရောဘာမှမလုပ်ပါနဲ့နောက်တော့လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာတဲ့လက်လာပါအစုလိုက်ပြုံလိုက်ပြန်ထွက်သွားတာမျိုးတွေလည်းတွေ့ရပါလေအောက်နဲ့ပတ်သက်ပြီးတော့ပူပန်စရာကိုကြည့်လိုက်တဲ့အခါမှာအရာရာကိုလိုက်ပူပန်နေရအရာရာကိုလိုက်ပြီးတော့မှတွေးတောပြီးတော့မှအရင်နဲ့ပူပန်နေရဒါမျိုးလေးတော့ကြုံရတတ်ပါလေအဲ့တော့စနေသားသမီးချစ်မိတ်ဆွေတွေအတွက်ကိုကျွန်မရေရာကောင်းပြီးပြချင်ပါတယ်စနေသားသမီးချစ်မိတ်ဆွေတွေပြုလို့ဆောင်ရမယ့်ယရိယာလေးကချိုင်းခွက်ရှိတဲ့နေရာလေးတွေမှာရေပို့တာဒါမှမဟုတ်ခဲလေးတွေပို့တာအဲ့လိုမျိုးလေးတခုခုပို့ပြီးတော့မှဟိုကုသိုလ်ယူခြင်းဖြင့်ကို့မှာခက်ခဲနေတဲ့အခက်အခဲကိုသမျှပြည့်စုံသွားမယ်အောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်စစ်စစ်တင်ပါတယ်ကျမကိုတိခံပြီးတော့ကျမလည်းဟိုအတန်ထွက်တဲ့လောက်လေးနဲ့ပြောရတာဆိုတော့လေကျမကိုတိခံပြီးတော့ဝေယောင်ကြည့်ရှုပေးခဲ့ကြတယ်တယောက်ချင်းစီတိုင်းချစ်မိတ်စီအားလုံးကိုကျမကျေးဇူးထူးတင်ရှိပါတယ်လာမယ့်9ရက်နေ့အင်္ဂါနေ့ပါလေဆရာမနဲ့အတူရွှေတကုံဖျားရဲ့အောင်းရီမှာပန်းစီတီရဲ့ရေစီတီရဲ့လှူဒန်းပြီးတော့ပီတိလေးတွေပြရအောင်ကုသိုလ်လေးတွေရအောင်လည်းပဲဆရာမလိုက်ဝင်ပေးပါမယ်ဖြစ်ပါလေနောက်တစ်ခုကရေဝေးမှာရှိနေတယ်ဆရာမရဲ့ချစ်တော်မိတ်ဆွေတွေကလေဆရာမကိုဘေးရေမေးမြန်းခြင်းနဲ့အဲ့လိုမေးမြန်းခြင်းတဲ့ချစ်မိတ်ဆွေတွေကဆရာမရဲ့ဒီ page messenger နေပြီးတော့လေဆရာမကိုဆက်သွယ်နိုင်ပါလေပြီးရင်တော့ Viber လေးဆရာမဖွင့်ထားပါလေအဲ့တော့ဆရာမရဲ့ဖွင့်ထားတဲ့ Viber ကအုံညကိုခွန်ခွန်ခွန်3444ကို Viber ကိုဆက်သွယ်မေးမြန်းနိုင်ပါလိမ့်ရှင်။ရန်ကုန်စောကတအူးကို1000ခွဲပါရှင်။ကျမစီကိုကိုရီကိုကြာလာပြီးတော့မေးမြန်းခြင်းလေဆိုရင်ရန်ကုန်စောကတအူးကို1000ပါရှင်။အဲ့တော့ကျမနဲ့ပါဝင်ပြီးတော့ပန်းစီဒီ၊ရီစီဒီပါ၊လူတန်းခြင်းလေးချင်းမိချူလေးကိုလည်းပဲစစောကကျမပြောခဲ့တဲ့ဖုန်းနံပါတ်ကလေးက KP ရဲ့ဝေဖန်ကြီးရဲ့ကျမအကောင့်ဖွင့်ထားပါတယ်။ဖြိုးဟိမရင်းဆိုတဲ့နာမည်လေးနဲ့ကျမဖွင့်ထားပါလိမ့်ရှင်။အဲ့တော့ပါဝင်ပြီးတော့လူတန်းခြင်းလေးဆိုရင်ကျမဖိတ်ခေါ်ပါမယ်နော်ကျေးဇူးများကြီးတင်ပါတယ်ရှင်ကျမရဲ့ဖုန်းနံပါတ်က3900444111ပဲဖြစ်ပါတယ်ရှင်ကျမရဲ့ဒီကျမခိုင်ဆိုင်စင်သိဆိုပြီးတော့အကောင့်အတူတူလေးပေါ်နေပါတယ်အဲ့တော့ကျမကဒီ3900444111ဆိုတဲ့ဖုန်းနံပါတ်တစ်လုံးလေးကိုပဲကျမကကပေးရင်ဝိမန်နီးရင်ကျမအကောင့်ဖွင့်ထားပါရဲ့ရှင်အဲတော့ဒီစစ်တောင်းဖိတ်ဆွေတွေကကျမချင်ပြီးတော့မှအဲ့လိုပတ်စံလေးတွဲလိုက်တာမျိုးတွေအမှားရင်ဖြစ်သွားမှဆိုးတဲ့အတွက်ကြောင့်ကျမကသတိပေးရခြင်းပဲဖြစ်ပါတယ်ရှင်ဟုတ်ပါပါခင်ဗျာတို့ရဲ့မေတ္တာချက်တွေကလည်းကျွန်တော်တို့ရဲ့မင်းသိငါချန်နယ်အားဆိုရင်ဒီဟောရမြဘုရားပြီးပြဆက်မှုတွေရှိနေတယ်ဗျာ။ဒါကြောင့်ကျွန်တော်တို့ရဲ့ channel ကိုပြန်ဆက်ပြီးပြပါ။
ကျွန်တော်တို့ရဲ့မင်းသင်္ဃာ channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ဃာ channel ကိုကြည့်ရှုအားလုံးနဲ့စိတ်ချမ်းသာနဲ့ကိုယ်ကျေးဇူးတင်ပါတယ်လို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာ